2023ခုနှစ်ကစပိန်နိုင်ငံအလီကန်တေပြည်နယ်အိုရီဟူလာမှာရေကြီးတာတွေဖြစ်ပေါ်ခဲ့ပြီးပြင်းထန်တဲ့ထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ခဲ့ပါတယ်။ရေကြီးမှုကြောင့်အိုရီဟူလာကားလမ်းတွေပျက်စီးခဲ့ရကရေစီးမှုတွေကြောင့်လမ်းတွေရွယ်ဆောင်ပျက်စီးကုန်တဲ့အတွက်ကားတွေဟာရှောင်မီးမောင်းနေနေကြရတယ်လို့ဆိုပါတယ်။ကားရောင်းဆိုင်တစ်ဆိုင်မှာပိန်ချိုက်နေတဲ့ကားအများစုတိမ်းမောက်နေကြတာကိုတွေ့ရပါတယ်။ရေရှမ်းမှုဖြစ်ပွားချိန်အတွင်းစီကူရာမြေရေရှမ်းခဲ့လို့မြို့ဟာအနီးဝန်းကျင်ဒေသတွေနဲ့အဆက်အသွယ်ပြတ်တောက်သွားခဲ့ရပြီးမြို့ကိုအဝင်ထွက်လုပ်ဖို့ခက်ခဲခဲ့ရတယ်လို့ဒေသခံရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။အန်ဒါလူစီယန်ဒေသကမြို့တွေဖြစ်တဲ့အမရီယာ၊ဂရနာဒါတို့နဲ့အနီးအနားကစီပင်နယ်မြေဖြစ်တဲ့ရီဒိုဘန်တို့မှာစက်တမာလ23ရက်နေ့ကလူသေဆုံးမှုတွေဖြစ်ပေါ်ခဲ့ပြီးစက်တမာလ14ရက်နေ့မနက်ကအိုရီဟူလာမြို့မှာအသက်40အရွယ်ရှိတဲ့မျိုးသားတဦးသေဆုံးသွားတယ်လို့သတင်းရရှိခဲ့တာကြောင့်ရေကြီးမှုအတွင်းသေဆုံးသူစုစုပေါင်း6ဦးအထိရှိလာခဲ့ပါတယ်။စပိန်ယာယီဝန်ကြီးချုပ်ပီဒရိုဆန်ချက်စ်ဟာစက်တမာလ14ရက်နေ့ကအဲ့ဒီမြို့ကိုရဟတ်ယာဉ်နဲ့လာရောက်ကြည့်ရှုခဲ့ပြီးသေဆုံးသူတွေရဲ့မိသားစုတွေကိုစောင့်ဝမ်းနည်းစကားပြောကြားခဲ့ပါတယ်။အစိုးရကရုပ်ဝတ္ထုပစ္စည်းတွေပံ့ပိုးပေးသွားမှာဖြစ်ကြောင်း၎င်းကပြောကြားခဲ့ပြီးမြို့ကန်တွေအနေနဲ့၎င်းတို့ဆုံးရှုံးခဲ့တဲ့ပစ္စည်းတွေကိုပြန်လည်ရရှိမှာဖြစ်တယ်လို့ယာယီဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။